ကဲတော့ကျွန်တော်ဒီနေ့ညပိုင်းလေးတစ်ဖက်ကတော့နည်းနည်းလေးတော့ဗီဒီယိုပိုင်းတင်တဲ့အချိန်လေးနောက်ကျသွားပါတယ်အဲ့တော့ကျွန်တော်ဘယ်အချိန်လေးပဲတင်တယ်စောင့်နေပြီတဲ့မောင်နှမတွေတယောက်ချင်းစီတိုင်းကျေးဇူးတင်တယ်ကဲတော့ထုံးစံနိုင်မယ်အခုညပိုင်းထီကိုနောက်ဆုံးသိရတဲ့သတင်းတွေကိုတက်နိုင်တယ်လို့ချင်းချုံးပြီးတော့ဖတ်ပြပါမယ်ပရမအုံးဆုံးကျွန်တော်သတင်းပုတ်ကတော့မြောက်ရီမျိုးအနီးမှာရှိတဲ့ကုံသွေးဇုံအတွင်းကိုစစ်သား100ကျော်လေဒီနီကျွန်တော်ဆင်းနေပါတယ်လေဒီမပွင့်ပဲတင်ဆုံးသူများလည်းရှိပါတယ်ဆိုပြီးတော့ခေတ်သစ်မီဒီယာတင်ထားပါတယ်လွန်ခဲ့တဲ့တနင်္လာနေ့တော့ကပြည်သူတွေကိုယ်တိုင် Facebook Social Media မှာရေးသားထားတာတော့လေဒီမပွင့်ဘဲနဲ့ကျွန်တော်ပြုတ်ကြပြီးတော့တည်တဲ့ကောင်6လောက်ရှိပါတယ်ဆိုပြီးတော့တကယ်လို့ဓာတ်ပုံရတယ်ဆိုရင်ကျွန်တော်ကိုယ်တိုင်ဘေးနားမှာကျွန်တော်ခြာပေးထားပါတယ်သတင်းဖြစ်စဉ်ကတော့အောက်တိုဘာလ20ရက်နေ့ဒီကနေ့မွန်းလွဲတနင်္လာမှာစပြီးတော့ယခုအချိန်ထိကိုအကြမ်းဖက်စစ်ခွေးများမြောက်ပြည်မြို့အနီးမှာရှိတဲ့ကုံသွေးဇုံသွင်းကိုလေဒီဖြင့်5မိနစ်တခါခုံဆင်းနေပြီးတော့လေဒီမပွင့်ရဲ့အကြမ်းဖက်စစ်ခွေးများတိတ်ဆုံးမှုရှိကြောင်းကိုမျက်မြင်တွေ့ရှိခဲ့သည့်ဒေသခံပြည်သူများစီကသိရပါတယ်ကျွန်တော်ထင်ပါတယ်အဲ့ဒီဒေသခံပြည်သူတွေပဲသူထိုင်ပြီးတော့ရည်နေရတဲ့6လောက်ရှိသွားတယ်လေဒီမပွင့်ဘဲနဲ့ပြုတ်ကျပြီးတော့တိတ်ဆုံးသွားတာဆိုတော့က 1H အမျိုးအစားလင်ရင်ကလည်းအကြမ်းဖက်ခွေးတွေလေဒီနဲ့ဆင်းနေမြောက်ပြည်မြို့သူမြို့သားတွေထိတ်လန့်နေကြတယ်ခွေးရီတခါခွေးလေးကောင်ပါတယ်ကုံသွေးဇုံဘက်လို့ထင်ပါတယ်တနေကုံဆိုတော့တဲ့ဘလောက်ထိလေဒီမပွင့်လဲမသိဘူးလေလောလောဆယ်ကတော့6ရက်ကတော့လုံးဝမြင့်မြင့်ပါပဲလေဒီကတော့လုံးဝကိုမပွင့်ပါဘူးထိုင်ကြည့်နေတာပါဆိုပြီးတော့ဒေသခံပြည်သူကရန်ကုန်ခေတ်တကိုပြောပါတယ်ကဲကျွန်တော်မပြောဘူးလားဒီပြည်သူတွေရဲ့တရင်ကအခုဆိုရင်ခေတ်သစ်မီဒီယာရောက်ရှိပြီးတော့တည်တဲ့ပြည်သူတွေတင်ထားတဲ့ဓာတ်ပုံတွေရှိရင်ကျွန်တော်ဘေးနားမှာထပ်ပြီးတော့ခြာပေးပါဦးမယ်ဒါကတော့အကြမ်းဖက်စစ်ခွေးတွေရဲ့ပြောလိုက်ရင်တော့စတန်တဲ့အာမေကဘာအစင်ဘလောက်ရှိတယ်ဆိုပြီးတော့မှတ်မိဦးမလားသူကျွန်တော်တနစ်ကလည်းအဲ့လိုမျိုးပဲဒီကောင်လေးလေးဘွားနဲ့လေးလေးနဲ့ခုန်ချတာလေးလေးမပုတ်လို့တခါတည်းတိတ်ကျိုးနဲ့တေသွားတဲ့ကျွန်တော်ရုပ်တံဗီဒီယိုဖန်တော်ထွက်ပေါ်လာပါသေးတယ်ဆိုတော့ကပြောလိုက်ရင်အဘသားတွေကစင်ဖမ်းမယ်ကြားဖမ်းမယ်နဲ့အခုတော့6ကောင်တော့လောဆယ်မုံငါပဲဖြစ်သွားတဲ့တရင်ပါပဲဒုတိယကျွန်တော်တရင်ကောင်တို့ဘိုးကတော့မြပရီမျိုးနဲ့ဗလဲတို့ရွာမှာရှိတဲ့စစ်ခွေးတက်ကြီးကာကစ်စကန်3ခုကိုစစ်သားများစကန်စုမှာထွက်ပြေးသွားရင်တော်လိုင်းတပ်ဖွဲ့များက AI ကြောင့်ကျွန်တော် AC စေးပဲတိမ့်ပိုက်ကျွန်တော်ရှင်းလင်းနိုင်ခဲ့ပါတယ်ဖြစ်စရာတော့ကျွန်တော်တို့ဟိုနေ့ကဒီဆွေတော်မှုကျွန်တော်တို့အောင်ပွဲမှာတော်လိုင်းရဲဘော်တွေကကားနဲ့ကျွန်တော်အောင်ပွဲလှည့်တဲ့အချိန်မှာစစ်ခွေးတွေကတော်တော်လေးကိုကြောက်ချီးပန်းပြီးတော့ကားနဲ့လှည့်နေတဲ့ကျွန်တော်အတန်ကြားတာနေတယ်အကုန်လုံးကျွန်တော်ပြန်အောင်မပြစ်နိုင်ပဲနဲ့ကိုစကန်ကိုစွန့်သွားပြီးတော့ထွက်ပြေးသွားပြီးတဲ့နောက်မှာကျွန်တော်ဘက်ကရဲဘော်လေးတွေကအသာတကြီးပဲကျွန်တော်စကန်ကိုရှင်းလင်းပြီးတော့တိမ့်ပက်လိုက်နိုင်ပါတယ်တော်လိုင်းကျွန်တော်တို့တပ်ဖွဲ့ဝင်တို့ကရန်ကုန်ခေတ်စ်ကိုပြောပါတယ်တရင်ပြေဆုံးတယ်ဓာတ်ပုံလေးတွေကျွန်တော်ဘေးနားမှာချပေးရပါတယ်စစ်ကွေးတွေဘလောက်ကြောက်ချီးပန်းလဲဆိုရင်ဟိုကတော်လိုင်းရဲဘော်တွေကသူ့ဘော်လူကျွန်တော်တို့အောင်ပွဲခံပြီးတော့ပြန်လာတဲ့အသံကြားလာနေတယ်တခါတည်းကျွန်တော်တို့ခွေးပြေပြီးထွက်ပြေးရတဲ့ကိစ္စပါပဲနောက်ထပ်ကျွန်တော်သတင်းတစ်ခုကတော့အကြမ်းဖက်စစ်ရှုံးကော်စီကအခုသူတို့ဆိုင်းပြင်းနေတဲ့အတူအယုံကျွန်တော်တို့ဟန်ပြရွေးကောက်ပွဲတွေကိုကောက်ခံနေကျွန်တော်ဒကောင်စင်းကအောင်မြင်လားမအောင်မြင်လားတော့မသိဘူးအခုဆိုရင်နိုင်ငံရဲ့နောက်ဆုံးလူဦးရေတကောင်စင်းကောက်ယူခြင်းကိုလည်းယခုကအောက်တိုဘာလ31ရက်နေ့ထိကိုတိုးကောက်ယူသွားမယ်ဆိုပြီးတော့စစ်ကောင်စီကကြေညာပါတယ်ဆိုပြီးတော့ The Airway ကတင်ထားပါတယ်။ဒါဟာတဲ့စစ်ကောင်စီကသူတို့ရဲ့ရွေးကောက်ပွဲအတူအစဉ်ပြေချုံးပွင့်အောင်အောက်တိုဘာလ1ရက်နေ့မှာ15ရက်နေ့ထိကောက်ခံတဲ့တင်နိုင်ငံလုံးတကောင်စင်းကမအောင်မြင်ပဲအဆုံးသတ်သွားတာကိုတတ်သိပြလိုက်တယ်ဖြစ်ပါတယ်ဆိုပြီးတော့ Airway ကကျွန်တော်ဖော်ပြလာပါတယ်။ကောင်းတာပေါ့မင်းတို့ကောင်တွေ1ရက်နေ့ကနေ15ရက်နေ့မှာကောက်လို့အားမရသေးလာကုန်ဒီစက်ကောင်ဒကောင်ချင်းမှမင်းတို့ပါတဲ့စစ်ကြုံတပုတ်တွေနဲ့အုတ်ကြီးတွေကတော့မငေါပစင်းတွေထပ်ပြီးတော့တိုးတာပေါ့ကွာနော်ဒါကတော့ကျွန်တော်လည်းလမ်းကြုံလို့ပြောပြတာပါနောက်ထပ်ကျွန်တော်သတင်းရတော့အကြမ်းဖက်စစ်ခွေးတွေမှာဘလောက်ထိတော့အခြေအနေတွေစိုးနေလဲဆိုရင် DBB ကတင်ထားတာတော့တန်ရှင်းစကန်စပိုးဆောင်များတွေတာဝန်ကျနေသည့်အရာရှိများကိုရှေ့တန်းပို့ရန်အမိန့်ထုတ်လိုက်ပါတယ်ဆိုပြီးတော့ DBB ကတင်ထားပါတယ်ချင်းလီချင်းမြန်တန်ရင်းမြန်မှာရှိတဲ့စပိုးဆောင်တွေမှာတာဝန်ထမ်းဆောင်ရတဲ့အရာရှိတွေကိုရှေ့တန်းကိုပို့ဖို့နေပြည်တော်ကအမိန့်ထုတ်လာတယ်ဆိုပြီးတော့စစ်တပ်နဲ့နှိစက်တဲ့တရင်းမြေတွေကတည်ရပါတယ်။တချို့ဗိုလ်ကြီးတွေကတေမာကြောက်လို့ရှေ့တန်းကိုမလိုက်ပဲဖို့ကြီးမှကျွန်တော်ချက်ကြီးဘွားနဲ့နောက်တန်းမှနေပြီးတော့ရှေ့တန်းစစ်တီတွေရဲ့လာစာတွေကိုထုတ်စားပါတယ်။တချို့ကလည်းတက်ရင်မှုဗျူဟာမှုနဲ့ပိုင်တော့ရှေ့တန်းကိုမထွက်ဘူး။အခုအမိန့်ကအကုန်လုံးကိုထွက်ရမှာပါဆိုပြီးတော့တေမာကြောက်လို့ကျွန်တော်ရှေ့တန်းကိုမလိုက်ပဲနဲ့နောက်တန်းစပိုးဆောင်မှာဖိုကြီးမှာချက်ကြီးဘွားနဲ့ကျွန်တော်ရှေတန်းကကျွန်တော်အသက်တွေပြည့်ဆက်နေရတဲ့စစ်ခွေးတွေရဲ့လာစာတွေကိုထုတ်စားနေကောင်းနေအခုဆိုရင်ရှေတန်းကိုကျွန်တော်လိုက်ရမယ်ဆိုတော့တရေမှာပဲကဲတော့ကျွန်တော်နောက်မှာအယူဆစပြီးတော့ကြည့်ရမယ်ဗီဒီယိုဖိုင်လေးကတော့ပန်ဝါကျွန်တော်တို့အောင်ပွဲရဲ့ရုပ်တံဗီဒီယိုဖိုင်ထွက်လာပါတယ်အဲ့ဒါဘာလဲဆို The Boys of Spring ကတင်ပေးထားတဲ့မင်းတို့ဟိုဘက်ရက်ကဖင်ပိတ်ပြီးတော့ညင်းနေရခွေးတော်သားသူပြင်စာကလေးကောင်းနဲ့ဖာကောင်းနဲ့ကြောက်ဆုပ်မြောင်လို့နောက်မှာ The Boys of Spring ကတင်ပေးထားတဲ့ဗီဒီယိုဖိုင်ရဲ့ဒီခွေးတော်သားတွေလုံခဲ့တဲ့တည်နေရက်ကပန်ဝါကိုမတိုက်ခင်ကဘလို့တွေပြောသွားလဲဆိုတော့ဆောက်ရွက်ခွဲမဲ့ရုပ်တံဗီဒီယိုဖိုင်ကိုစပြီးတော့ကြည့်လိုက်ရအောင်ကဲဟိုမှာကြည့်ပြီးရနော်။ဟောပြားကြီးနဲ့။ဟေး။ကဲခွေးရောကကျိုးစိုးမြင်းနေနော်ဟိုမှာ။
100 ब्लॉक टू ला ए नंग नंग कई जो जा तो हां ओ जा मी द की ए ए को नहीं हो तो जा रहा के गोमा ये लाऊं गोमा ये लाऊं दी के ये ने टाइम में ढा रो पान वा औं बवे ने जा सौं दे टाउन दी टाउन ने टाउन दो सौं बवे बीरो भाई တက်ဖွဲ့မူများနဲ့ဒေသလက်နက်ကိုင်ပြည်သူစစ်ရဲဘော်များအားမိမိတို့ဒေသကိုတိုက်ခိုက်တပ်ဖြတ်ဖြက်စီးရန်ဝင်ရောက်တိုက်ခိုက်လာသည့် KIA နဲ့ PDF အပေါင်းပေါ်များအားယတိပြတ်ချိန်မုံရန်စစ်မိတ်ပေးရလိုက်ပါသည်ဗောဗျာအဲ့တော့အမိန်ပေးလိုက်တာဗောဗျာကျွန်တော်ဒီနေမြေတော့ဝင်ရောက်လာတဲ့ KIA PDF တို့မင်းတို့တုတ်တင်ပါခေရဆက်ဆက်ဒီကောင်လေးဒီနေမြေတွေရနေပြီးတော့အသေးပဲထွက်မယ်ဘယ်တော့မှအရှင်မထွက်အောင်ဆိုတဲ့စစ်မိတ်ကိုစကုံးတိုင်းကပေးလိုက်တာစကုံးတိုင်းလည်းပြေးပြီဘယ်ပြေးလဲတော့မသိဘူးတချို့ရေးရတော့စကုံးတိုင်းပြေးပြီတဲ့ဘယ်ပြေးလဲတော့မူဆယ်ရောက်နေပြီတဲ့တိတ်မကြခင်မှာမူဆယ်ကနေရိုက်ရတဲ့ရံပေါ်ပိုးနေပဲမြေတလက်မာတိုင်းအဲ့တော့ဗျာဒီမိမိဒေတာပါပဲမိမိဒေတာမှာလက်ရှိဒီကချင်ပြည်နယ်အထုဒေတာ1နေပြည်မှာရှိရဲ့နေပြည်တော်ကိုဒီ KIA ပြည်တော်ကြီးကျူးကျွန်ဝင်ရောက်လာပြီအဲ့ဒီတော့မိမိမြေတလက်မာမှာအပါမခံမဲနဲ့ချိန်မုံးကြပါအကြမ်းဖက်သမားတိုက်ထုတ်ကြပါလို့ခုစကုံးတိုင်းရတယ်တော့စစ်မိတ်ပြလိုက်တာဘယ်တဲ့ပြေးနေပြီလဲမသိစကုံးတိုင်းလည်းပြေးပြီပြောချင်တာစကုံးတိုင်းစစ်မိတ်ထုတ်ကြောချတော့မလို့ဆော်တော့မလို့လှော်တော့မလို့ ਨੇ အကြီးကြီး तू ပြောခဲ့တာဟိုကတက်ပြီးတော့ तू ရှိတဲ့ဌာနချုပ်ကတက်သိမ့်မယ်တော့ဘွယ်ပြီးရောခုစကုံးတိုင်းရလုံရက်ကအမှန်တယ်သူ့ဒေတာလည်းကျူးကျော်လာတဲ့ဒီ KIA ပြတဲ့လို့တုတ်တင်ပါလို့စစ်မိတ်ပြတာအဲ့ဒါကိုအဲ့ဒီရဲ့စစ်မိတ်ကိုဒီဂွာမော်ကမထုတ်ပြန်တင်တော့စစ်မိတ်တယ်တော့အဲ့လိုမျိုးသူ့ရဲ့ဒီ Facebook မှာရေးထားတယ်ပေါ့ဗျာအဲ့ဒါဆိုရင်ကျွန်တော်ကဘာလဲဒီ KIA အဖွဲ့ကြီးကစစ်သွေးကြွအဖွဲ့ကြီးကကချင်ပြည်နယ်အထူးဒေသတွေဝင်လာရင်ဥစကုံတိုင်းရဲ့အဖွဲ့ကလက်နက်ချမှာလားဘာလို့ထွက်ပြေးထွက်တော့ပြေးပြီးဟောဘာလို့အမကြောက်ပြနေရမှာလားဘာလို့အမလဲအဲ့တော့ဘာမို့ကျွန်တော်မေးချင်ဘာလို့အမလက်နက်ချမှာလား KIA လက်နက်အက်ကမှာလားဘာလို့အမလဲဘာလို့အမလဲတော့ဘာမို့မေးချင်တာပါဗျာဘယ်တဲ့ကပြေးနေပြီလဲမသိစကုံတိုင်းလည်းပြေးပြီပြောချင်တာစကုံတိုင်းစစ်မိန်ထုတ်ပြီးတော့ချတော့မလို့ဆော်တော့မလို့လှော်တော့မလို့ ਨੇ အကြီးကြီး तू ပြောခဲ့တာဟိုကတက်ပြီးတော့ तू ရှိတဲ့ဌာနချုပ်ကတက်သိမ့်မယ်တာဟောဘွယ်ပြီးရောအဲ့ဒါကဲအဲ့တော့ပြောချင်တာတော့ဗာလဲဆိုစကုံတင်းရဲ့ဘုံဟိုရဲ့ပိုင်းလုံငယ်တဲ့တင်းရဲ့ကဘုံကျုပ်ကွန်ဘုံတို့ရမယ်ကွန်ဘုံကွန်ဘုံလေးပါလေနဲ့မင်းအဖေရွယ်တော့ရှိတယ်ဟိုကအဲ့လိုမျိုးဘုံမှာခွေးသလုံးသားတွေကလူအောင်မိုးလာတဲ့ကောင်လေးမို့တော့ခြေစားပြီးကြီးလာတော့ကောင်တော့တော်တော်လေးကိုမိုင်ရဲတဲ့ကောင်လေးစကားပြောစင်တယ်ဆိုအဲ့တော့ပြောချင်တာဗာလဲဆိုတော့ KIA နဲ့ကျွန်တော်ဒီ PDF ဘုံဘုံတက်ဖွဲ့တွေကမတိုင်းမီတွေကကြော်ဆိုးခွေးသလုံးသားလိုင်းပေါ်မှာစကုံတင်းရဲ့ဘုံမဟာတရားတွေအလုံးကျုံနေမပြီးတော့စကုံတင်းရဲ့ထုတ်ပြန်စာကိုအားရပါကျွန်တော်အင်းနေအားနဲ့ပြောပြီးတော့ KIA PDF တွေတက်လက်မှမှကျွန်တော်ဝင်လို့မရအောင်အကုန်လုံးအတိတ်တော့ထွက်ကမယ်ဆိုတော့ခွေးတောင်သားကြုံဆိုးပန်ဝါလဲကျွန်တော်ဘက်ကတိမ့်နေတိမ့်ရောဆောက်ရှစ်ကျွန်တော်အကြီးကျယ်ကို꿰ပြီးတော့တရင်တော်မတင်ဆက်နိုင်တာငားရဲတော့ရှိပါရဲ့ဆိုဒီဗီဒီယိုပါခွေးတောင်သားရှိကိုပို့လိုက်စကုံတင်ရဲ့ဘုံမဟာရရားတွေမှပြီးတော့တလဲမတော်ဝင်လို့မရအောင် KIA PDF တွေကိုလုံးဝအရှင်တွဲမထွက်စေရအောင်အသေးတွဲထွက်မယ်ဆိုမင်းခွေးတောင်သားဗျမ်းမလာပြောခဲ့တယ်ကအခုမင်းမထွက်ရစကုံတင်ကတော့ခွေးပြရပြီကိုကျွန်တော်ရန်ကုန်တော်မှာရောက်ရောက်နေလောက်ပြီဆိုတော့ရှေ့မှာကျွန်တော်မင်းလေးပြောပြသွားလိုက်ကဲတော့မင်းတို့ကောင်တွေလည်းဟိုဘက်ရဲ့ကောကဘုံမအောက်တန်းစားချက်မပြေးတဲ့ကောင်ကြီးလည်းငါတော်တော်လေးကိုအံ့ဩတယ်ဒီခွေးသလုံးသားလေးလိုင်းဘုံမှာဗျမ်းမလာပြောနေအောင်ဘာလို့ကြည့်ပြီးတော့ယုံနေမသိဘူးမင်းတို့ကောင်တွေငါခဏခဏတက်တည်ပြီးတော့ဗန်းချပြတယ်ဆောက်ရှက်ကွဲပေါင်းလည်းမနေတော့ဆိုတော့ကျွန်တော်နောက်မှာဆက်ပြီးတော့ကြည့်ရမယ်ဗီဒီယိုဖိုင်လေးတော့တက်တွင်းချိန်ကွဲတာမှာပဲဒီနေ့ကျွန်တော် Facebook Social Media မှာတော်တော်လေးကိုဟော့နေရဲ့ဗီဒီယိုဖိုင်ပေါ့လေအဲ့တော့ဗီဒီယိုဖိုင်နှစ်ပုဒ်ရှိပါတယ်တချို့ channel တွေလည်းတင်ပြီးသွားတယ်ဒါပေမဲ့ကျွန်တော်ကတော့မကြည့်ရသေးဘူးဆိုကျွန်တော်မှတော့ဆက်ပြီးတော့ကြည့်လိုက်ရအောင်တဲ့ကျွေးရည်လေးမှာအဝေးကတာသမီလေးတွေကတော့အချိန်ကြတော့မအီးလေးစူးစားပြီးတော့မေးပြောက်ထားတဲ့ဘာဖြစ်လို့အဝေးဆုံးကိုထွက်သွားတဲ့ตาလေးကိုပတိရတယ်မအီးတော့မချမ်းသာပြီမဲ့မရှာပါတဲ့မိသားစုပါသူဇော်ဘိုးကြီးနဲ့တော်တော်လေးသာသမီလေးကိုကိုယ်ရည်ချင်းပြန်มาလဲထားလို့ရတာပေါ့နော်ဒါပေမဲ့ထိုင်ဝင်ချက်လေးတွေနဲ့သူတို့တွေဝင်သွားကြတော့ဘုံကပဲဖြစ်သွားတာပေါ့မအီးရလည်းတတ်မလို့ချစ်သူဆိုတော့နောက်ကနေလိုအပ်တာတွေပတ်ပိုးပြီးတော့ကိုသားသမီးတွေထူးချွန်တော့ဝန်တာပဲရတာခုံယူလိုက်ရတာအခုတော့ကိုငိုပြီပေါ့တည်သွားတော့တည်သွားမှလည်းအကြောင်းမကြားဘာမှလည်းအရေးမလုပ်လူတယောက်သေဆုံးတော့ကြောက်ခဲတလဲလို့လုံနေတဲ့ကြောက်ခဲတော့တံပိုးမရှိအောင်လုံနေတဲ့လူကြီးတွေကိုတခတ်တလေကြတော့တဲ့မုန်းနေလို့ပြောလိုက်ချင်းဘုမဒီစကားပြောလာတာအီးလိုပဲခံစားနေရတဲ့မိသားစုတွေလည်းအများကြီးနေပါပါနော်ဒါပေမဲ့တချို့ကကြတော့ NDA တွေဖြစ်လာမဲ့ပြဿနာတွေကိုကြောက်လို့မပြောဘဲနဲ့ရှင်ကုန်နှုတ်ပိတ်တယ်
ไปว่าเราตุ้มยาวเลยขวาไปกูโกไรอะไรเป็นมาเจ้าเซ็งเซ็งเจ้าลงนี่ไงบุญแล้วท่านนี้กูตามดูอยู่ตีสว่างมาแต่ไรเก่าเกี่ยวนี่กูมากูสุจ้าส่งยาละตรงมาเร็วกว่าไรก่อนเนาะปูปูนี่นี่วันนี้เช่นสุดเลยตีมาดีเลยสาลิจะสามเอาเช้ามาขับไปจ้าเลยอาเปียละขวานี่เปียจีกูจีกูทำไงตอนนี้เช่นเส้นซาจีอะพี่กูจินซาเตียเลยมาท้าแต่จ่าเราเปียละโอ้ตูโนมีตาสุเนี่ยมาหาเรมีตาสุตาสุยินสุเรอติสึกกะลีเนี่ยชื่อเลยสุเนาะปิสะละตัดมาเลยญะลงนี่มาปิ้วละมาอีโดตาตะมีละจอกแค่ตะเลยเลยปิสะละไม่ตื่นကြည့်ခွင်းမိုင်းခွင်းနမောတိအထာနာမိတ္တမဟာဝိဇယမနအထာနာပရိတောခါရတော်မြတ်အားတနေ့လာတိုင်းတက်စီဇလုံးပြီးတော်ပြက်ခါရနှင့်ယင်းနေခါရတော်မြတ်အားတခြားတော်ကုံတော်မြတ်အားရွတ်ဖက်ပူဇော်ပါ၏အရှင်ဖေဟာဤကုလိုကြောင့်ချစ်ခင်ပွန်အနေကင်းလို့ဘေးရှင်းရပါစေလို့အရှင်ဖေဟာကြည်ခွင်းမြတ်ွယ်တင်နာရှိရပါစေလို့အရှင်ဖေဟာအတက်အနေကြောက်ချင်းမှာအထူးကင်းဝေးရပါစေလို့အရှင်ဖေဟာကျော်စီတွင်တီအနေကင်းဘေးရှင်း၍ကြည်ခွင်းမြတ်ွယ်တင်ရှိကအတက်အနေကင်းဝေးတော်နေရာတွင်တောင်းဝန်ထမ်းဆောင်ရပါစေလို့အရှင်ဖေဟာအမုန်းလောကမှာအပြုံးလောကတို့ရောက်ရှိရပါစေလို့အရှင်ဖေဟာအတွေ့လောကမှာအေးလောကတို့ရောက်ရှိရပါစေလို့အရှင်ဖေဟာဒုဗေးဓာဘေးတနတ်ဘေးဘုံဘေးမိုင်းဘေးလက်နက်မျိုးစုံဘေးမှာပြီးစီအောင်မြင်ခြင်းဟူသောကာယဒိဋ္ဌိနှင့်ပြည့်စုံရပါစေလို့အရှင်ဖေဟာနောက်အဲ့တော့နင်တို့ဖင်ကုန်းပြီးတော့ဖះရှင်မှာဆူတောင်းမနေနဲ့နင်မနေကြည်ကွင်းမကလို့မိုင်းကွင်းကာရမကလို့ဘာတွေပဲယူယူပြည်သူလူထုကိုဒီလောက်ကြီးတက်ပြတ်နေရဘယ်ဖះမှလည်းနင်တို့မကာကွယ်နိုင်လို့ဆိုတော့နောက်ကဟာတော့တော်တော်လေးကိုရည်ရပါတယ်ခေါင်းထဲမှာတို့ကဥနောက်စာမစင်နေပဲပြည်နေရဆိုတော့ဖះရှင်မှာဖင်ကုန်းပြီးတော့ဆူတောင်းတော့ပဲတေးစားပါတယ်နေရလို့ဆူတောင်းတော့နေရောက်ကြတော့မငါဘဖြစ်ဖို့များနေပြီဆိုတော့ရှေ့ကဟိုတော်ကြီးကသူကဇော်ဖိုးကြီးကသူကအမကန်ပရိသူသားလားပါလားမသိဘူးစုံသွားတယ်ဆိုတော့နင်ကိုယ်တိုင်ကအတီတရားမရှိဘဲနဲ့ဘာလဲကျမတို့ကရေရဲတောက်စိမ့်စိမ့်တောက်ကိုကျမတို့ကအားပေးခဲ့တော့အဲ့တော့စိမ့်စိမ့်တောက်တော့လေနေသားအမလောလောဆယ်မှာ၃လပဲရှိနေပူနေနေမုံငါပဲဖြစ်သွားတယ်ဆိုတော့ကူးမစိမ့်စိမ့်တောက်ချင်တဲ့ဟာလေကြောက်ခဲလောက်တော့တံပိုးထားမခံလို့လိုင်းမတက်ပြီးတော့တက်တွင်းကြေကွဲလောင်မြိုက်တန်လေးဆိုတော့မျိုးလုံးလေးပါပြူပြဲထွက်လာတော့အိမ်ကိုစာလေးဆောင်တော့ရောက်မလာပါဘူးလေကြောက်ခဲလောက်တော့တံပိုးထားမခံရဘူးဆိုတော့ဒါကတော့လည်းတော့မှာကျွန်တော် Facebook Social Media ဒီနေ့မှာတော်တော်လေးကိုဟော့နေတက်တွင်းချိန်ကိုလောင်မြိုက်တန်ဆိုတော့ကျွန်တော်ဗီဒီယိုပိုင်းနှစ်ပုတ်ကိုပြန်ပြီးတော့ share ပေးတာပါအဲ့တော့ကျွန်တော်နောက်မှာနှစ်လေးကကျွန်တော်ကြိုပြီးတော့ပြောခဲ့ဒုတိယပိုင်းတစ်ပုတ်ကိုကျွန်တော်ညကြရင်တင်ပေးဖို့ရှိပါသေးတယ်ဆိုတော့ကျွန်တော်တို့ပေါ့အုပ်ပြည်သူစစ်တွေဟိုတလောကကျွန်တော်အင်အားပြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့အင်အား2000ကျွန်တော်3000နေပြတဲ့ကိစ္စနဲ့ပတ်သက်ပြီးတော့ဘောမအောက်တန်းစား lobby တွေကတို့ရဲ့ Telegram channel တွေမှာဂုံစာနေလို့ကျွန်တော်တာဝန်သိပြည်သူပိုးကိုတရားကဒါတွေကကျွန်တော်မတရားရွာသူရွာသားတွေကိုကျွန်တော်မတရားပတ်စံပေးပြီးတော့ခေါ်လာတမျိုးမတရားချင်းချောက်ဖမ်းဆီးပြီးတော့ခေါ်ပြီးတော့စင့်အရာပြတာပါဆိုရင်နောက်မှာပြောထားတဲ့ဒုတိယပိုင်းအဆက်လေးကိုဆက်ပြီးတော့နားထောင်ကြည့်လိုက်ရအောင်ဗျာ။နော်မပြတ်သားလို့မလုံးတာနော်တကယ်ဟိုကအောက်ပြီးအောက်ရွာဆိုအဲ့လိုမျိုးပြနေတဲ့အချိန်ဒီများဒရုန်းနဲ့ဘုံအကုန်ကျဲပလိုက်ပြီနော်တေးပြီအမအောက်ပြီးအောက်ရွာအဲ့လိုစီရေးပြဖို့မပြောနဲ့နော်အော်ဘီအော်ရမှာလေဘာပွဲဘာပွဲလို့တဲ့တွေ့ဆုံပွဲတွေဘာတွေလို့ရတော့မဟုတ်မှာရော့ကက်တွေနဲ့ဘာရောအဲ့ဒီရှော့တိုက်တုံးတွေနဲ့ပြစ်တာငော့မော်လမြိုင်တို့ဒီပကိုးတို့အေးမန္တလေးတို့ချစ်ချစ်နန်းတွင်းကြီးကိုအဲ့ဒါသူများတော်လန်ရေးရနေပြီးတော့တကယ်ရော့ကက်တုံးတွေနဲ့ထူပလိုက်တာအဲ့ဒီဘာလဲရှော့တိုက်တုံးဘာခေါ်လဲရှော့တိုက်တုံးကအေးအဲ့ဒါကောင်တွေနဲ့တကယ်လည်းထူထိုင်ပလိုက်တာအမအကုန်ပြေကြတာနော်အဲ့တော့ BNO ကျွန်တော်တကယ်မေတ္တာရခံချင်တာပေါ့အိုးတွေကိုတကယ်ချစ်ရင်ပေါ့အိုးတွေကိုရန်သူတွေဝိုင်းလာအောင်ရန်သူတွေလာတိုက်အောင်နော်မလုပ်ပါနဲ့နော်ကိုကကိုအေးစင်းနေဘယ်ဖက်မှမပါနဲ့ဘယ်ဖက်ကိုမှသွားပြီးတော့ဟိုရံမစားနဲ့အခုကွာငါတို့စစ်တဲ့ရင်အားတွေလောက်ရှိတယ်ကြိုက်တဲ့လူကလာခဲ့ငါတို့မကြောက်ဘူးတဲ့เอ็งอ้าตะเกียบป่ะล่ะไอ้ห่ายัวต้าขอพี่รอป่ะล่ะเนาะจ้าเลยเนาะพี่แหละพี่ยอตินน่ะซาง่าเราอ่ะสิติเอ็งอ้าดิหลอกชื่อเดดิเอ็งอ้าเนี่ยสุบดุวะมาจောက်เสียไม่รู้ผู้สุพี่รอตะเหมียวตั้วสิ่งขอด่าไม้ยินลาแค่บาญาสุพี่รอสิ่งขอด่าอืมเออสิ่งขอတော့ตะเกียบโหตอลันเยตะมาดิสึกตู่ตั้วพี่รอวนลาได้ไอ้เฉิงจ้ะมิ้นโหดิสิต้าเดอกုံถั่วปี้ยัวต้าเดอ่ะขันย่าด่าไอ้นี่ไอ้เฉิงจ้ะเออเปล่าเจินအဲ့ဒါမဖြစ်ခဲ့ဘူးတာမဟုတ်ဘူးနော်ဖြစ်ခဲ့တယ်နော်အဲ့ဒါစီဆိုင်မျိုးပြတ်သွားတာအဲ့လိုမျိုးပဲနော်သူများကသွားစိန်ခေါ်တယ်အခုလည်းပင်လောင်းနောင်တရားဖက်မှာဟိုးတစ်ခေါက်တော့ဆစ်ရေးပြတာနော်မကြသေးဘူးဒ
တလာအေးတလာလောက်ပဲရှိတယ်အဲ့ဒီစီရေးပြပြီးတဲ့အချိန်မှာအခုပင်လောင်းမောင်တရားဖဲတော့အဲ့ဒီအင်းလေးဖဲတော့စာအရင်တော့ကလုံးဝတနတ်တန်တွေမကြားဖို့တဲ့နေရာတွေအဲ့ဒီနေရာတွေအခုကစစ်ဖြစ်ကုန်ပြီစစ်ဖြစ်ပြီမင်းညာဆိုအမလက်လက်ကြီးလက်ငင်းနဲ့ငယ်နဲ့ပြစ်ခါခံရပြီအဲ့တော့စစ်ပွဲမလာလာအောင်မင်းတို့ကသွားပြီးတော့စစ်ပွဲတွေကိုသွားဖိတ်ခေါ်နေတယ်သွားစိန်ခေါ်နေတယ်သူများတွေဝင်လာအောင်သွားပြီးတော့သူများကိုသွားစွာတယ်ကွာအဲ့တမရတကယ်လည်းဝင်လာတော့ရောမင်းတို့ကပြောရတယ်တမရမင်းတို့ဟိုဟာနော်တမရမင်းတို့ဝင်လာတိုက်တဲ့အချိန်မှာမင်းတို့ကပြောပြန်ပြီဘူအိုဒေတာအော်လာဖျက်စီးတယ်အဲ့ဒါတကယ်တော့တမရလာဖျက်စီးတာမဟုတ်ဘူးမင်းတို့ကတမရကိုမဖျက်စီးရင်ဖျက်စီးအောင်ဆိုပြီးတော့သွားစိန်ခေါ်ပြီးတော့မှလှုပ်တာအဓိကသတင်းတင်တဲ့လူတွေနော်ဥမာသတင်းတင်ပေးတဲ့ဥမာဟိုဒီဦးစန်းအောင်လို့ဟုတ်တယ်မလားကိုစားအောင်နော်ဘုံမူစားအောင်နော်အစကားလည်းအပြောမတက်နော်သူများကသွားစိန်ခေါ်နော်ပြီးတော့သူများတကယ်ဝင်လာတော့မင်းတို့ကကားနေနဲ့အကုန်မောင်းပြီးတော့ထွက်ပြေးအဲ့ဒီနေရာမှာမင်းတို့အိမ်လည်းမရှိဘူးမင်းတို့ဘာမှမိသားစုလည်းမရှိဘူးသူများဝင်လာပြီးတော့သူများလည်းဝင်လာတော့မင်းတို့အကုန်ထွက်ပြေးပြီးတော့ဟိုလက်နဲ့ကြီးရှိတဲ့နေရာနဲ့မင်းတို့ကရွာတွေကိုဖဲ့ကိုလမ်းပြီးတော့ထုအဲ့တော့ရွာတွေကပြက်မျိုးတွေကပြက်သွားရင်သူများတို့ဝင်လာလို့ပြက်ရတာတဲ့အဲ့လိုပြောပြန်ရောသူများကိုအပြစ်ပြောပြန်ရောနော်အဲ့လိုတွေကမလို့တင်းဘူးတကယ်တမ်းကိုဟာကိုအေးစင်းနေစမ်းပါဘယ်အဖွဲကိုမှသွားစိတ်မခေါ်နဲ့ဘယ်အဖွဲကိုမှသွားမနေနဲ့ငါတို့ပိုအိုးလူမျိုးစုစုစီစီအေးအေးစစ်စီအေးအေးချမ်းချမ်းနေပါရစေနော်ကဲအဲ့တော့မင်းတို့ကြားတယ်နော်ခိုးပိုက်ရဲ့ကဘောမနာလပိန်တို့အောက်တန်းစားတွေ Telegram Channel မှာဒါကိုကျွန်တော်ပို့ဝကျွန်တော်စင်ရပြတာကိုစောက်ကြီးစောက်ကျင်တဲ့ဂုံနေစာပြီးတော့ပြောနေလို့ဟာတဲ့အချမ်းမဲ့ PDF တွေကတော့ဒေစီရေးပြောင်းမြင်ပြီးတော့ဖြုံသွားလောက်ပြီဆိုတော့ကမင်းတို့ဟိုမှာရွာသားတွေကိုမတရားဖမ်းဆီးခေါ်ဆောင်ထားပြီးတော့တပတ်ဒီကျွန်တော်စစ်တင်တန်းကိုကျွန်တော်အားကြီးကျွန်တော်တပတ်စစ်တင်တန်းကိုမတရားကျွန်တော်တက်ခိုင်းပြီးတော့ပတ်စံကျွန်တော်တို့ငွေပေးပြီးတော့ခေါ်ထားတဲ့လူလည်းရှိတယ်တချို့ရွာသားတွေဆိုမတရားကျွန်တော်မိသားစုကိုတတ်ဖြတ်ရင်ဘာညာဆိုပြီးတော့ချင်းချောက်ပြီးတော့စစ်တင်တန်းတပတ်မတက်မနေရဆိုပြီးတော့ဟိုမှာကိုင်းထဲမှာလာရောက်ပြီးတော့ငုတ်တုဖန်ခိုင်းပြီးတော့စီရေးပြတဲ့ကိစ္စကိုတာဝန်သိကျွန်တော်ပိုးဖို့ကိုတယောက်လားဘာလားလို့မသိဘူးသူပြောပြသွားတာလုံးဝအမှန်နေပဲတကယ်တမ်းမင်းတို့သွားပြီးတော့ရန်စားလို့တော်လိုင်းတက်ဖို့နေလာတိုက်ရင်ဟိုခွေးတော်သားတွေကပေါ်မှာကျွန်တော်ပြည်သူစစ်ခွေးတော်သားခေါင်းဆောင်တွေကထွက်ပြေးပြီ။ဂျားတွေကကျွန်တော်ရွာသားတွေကစစ်တင်တဲ့တပတ်ပဲတက်ထားပြီးတော့ဘာမှမလုပ်နိုင်ပြီလေ။ဂျားတွေကအသက်တွေပေးဆောင်မှာဆိုတော့အဲ့တော့ကျွန်တော်ဒီနေ့ညာပိုင်းလေးရတော့ဒီဗီဒီယိုဖိုင်လေးနဲ့ပဲအဆုံးသတ်ရတော့ထုံးစံနိုင်ပဲမနေ့ပြန်ကြမှာပဲ။တရင်ကောင်းဗီဒီယိုဖိုင်လေးနဲ့ပြန်လာခဲ့ပါဦး။အဲ့တော့ကျွန်တော်အားပေးတဲ့အမေသားသမီးတွေတယောက်ချင်းစီတိုင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းများနဲ့ပြည့်စုံကြပါစေ။